မင်္ဂလာပါခင်ဗျာ MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံအစီအစဉ်ကအကျိုးပါတယ်ဒီကနေ့မြန်မာတက်ဂရိတ်1989ခုနှစ်နန်ဒေါ်လာပြည့်ကျော်တရနေ့ခရစ်တက်ဂရိတ်2019ခုနှစ်ဒီဇင်ဘာလ4ရက်တနင်္လာနေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မှရှုစားကြမယ့်သတင်းတွေမှာဆုံးတော့ဆရာတော်ဘာဒနာအိန္ဒကကိုစားတောင်းဆိုင်မှာရိုက်နှက်နှိပ်စက်မှုဥပဒေကြောင်းအရသာဆောင်ရွက်ပေးစေလိုတယ်လို့မိန့်ကြားခဲ့တဲ့သတင်းတန်းပညာရေးနဲ့တက်မွေးဝမ်းကြောင်းဆိုင်ရာပညာရက်တွေကိုတသက်တာတင်ယူခွင့်ရရှိအောင်ရင်းနှီးမြှုပ်နှံလှုပ်ဆောင်နေတဲ့အကြောင်းကြည်တွင်းဘဏ်အသစ်၅ခုဖွင့်လှစ်ဖို့နိုင်ငံတော်သမ္မတရုံးကဘဟုဘဏ်ကိုညွှန်ကြားထားတဲ့တဲ့စားတဲ့တဲ့အနေနဲ့သူအခြားထူးခြားတဲ့ပြည်တွင်းကတဲ့တဲ့ကိုစုစည်းတင်ဆက်ပေးတော့မှာဖြစ်ပါတယ်အခုပထမဆုံးအနေနဲ့ထောက်ကျမ်းမြို့နယ်ဖျားသုံးစုကြေးရွာဓမ္မဝတီကျောင်းဆရာတော်ဘာဒနာအိနကကိုစားတောက်ဆိုင်အတွင်းမှာရိုက်နှက်နှိပ်စက်မှုကိုဥပဒေအကြောင်းအရသာဆောင်ရွက်ပေးစေလိုတယ်လို့ပြောပါရယ်။ရန်ကုန်မြို့တမရသင်္ကန်းတိုင်မှာဒီနေ့ဒီဇင်ဘာလ၄ရက်နေ့ကပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာဖုန်းတော်ကြီးများကမိတ်ကြားခဲ့တာဖြစ်ပါရယ်။ဆရာတော်ဘဏ္ဍနာအိနကအနေနဲ့ဖန်ဆီးခံရသူနဲ့မိသားစုတွေဒုက္ခရောက်မှာဆိုတဲ့အတွက်အမှုမဖွင့်စေလိုပေမဲ့တပည့်တပန်းတွေကတာတနာတော်နဲ့ဆိုင်တဲ့အတွက်ဥပဒေအကြောင်းအရသာဆောင်ရွက်ပေးဖို့ဆန္ဒရှိတယ်လို့မိတ်ပါရယ်။လောလောဆယ်မှာထောက်ကြံလန်းစုံမှာလာမင်းသားနဲ့စားတော့ဆိုင်ပိုင်ရှင်နဲ့တအူးကိုပုံမှန်၄ခုနဲ့အမှုဖွင့်ထားပြီးတအူးကလွတ်မြောက်နေပါရယ်ခင်ဗျာအတန်းပညာရည်နဲ့တမွေဝမ်းကြောင်းမှုဆိုင်ရာပညာရက်တွေကိုတသက်တာတည်ယူခွင့်ရရှိအောင်ရင်းနှီးမြှုပ်နှံလှုပ်ဆောင်နေတယ်လို့ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမျိုးသိန်းကြီးကပြောပါရယ်ဒီသတင်းကိုတော့ MCN သတင်းတော့ကေဆုံလေးကတင်ဆက်ထားပါရယ်ခင်ဗျာကျောင်းထွက်နှုန်းရကြရေးကျောင်းနဲ့အရွယ်ကလေးတိုင်းပညာသင်ကြားခွင့်ရရှိရေးတက္ကသိုလ်ပညာသင်ယူခွင့်နဲ့အသက်မွေးဝမ်းကြောင်းဆရာပညာရက်တွေကိုတသက်တာသင်ယူခွင့်ရရှိအောင်ရင်းနှီးမြှုပ်နှံလှုပ်ဆောင်နေတယ်လို့ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမျိုးသိန်းကြီးကပြောကြားလိုက်ပါတယ်ဒီဇင်ဘာလတရနေ့ကရန်ကုန်တက္ကသိုလ်ဘွယ်နှင်းသဘင်ခန်းမဆောင်မှာပြုလုပ်တဲ့လူငယ်ဘတ်ဆောင်ဖွံ့ဖြိုးရေးပွဲတော်ဖွင့်ပွဲအခမ်းအနားမှာပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမျိုးသိန်းကြီးကအခုလိုပြောကြားခဲ့တာပါကျောင်းထွက်နှုန်းလုပ်နေဤသည့်ပြည်ထောင်စုမှရှိတဲ့ဆောင်ရွက်ပြီးတော့မှဘူလာရန်ပညာသင်ယူအားလုံးဘူလာရန်ပညာသင်ယူပြီးနောက်ရေးအလယ်တန်းအထက်တန်းပညာဆက်လက်သင်ပြီးနောက်ရေးတက်ဝင်းတင်တဲ့ဒါမှမဟုတ်ရင်တက္ကသိုလ်ပညာတွေကိုဆက်လက်သင်ယူပြီးရရှိရတဲ့တသက်တာသင်ယူပြန်လာဖြစ်ဘဝဆောင်Professional Econ တယောက်ဖြစ်အောင်ပြုစုပြုထောင်တင်ကြားသင်ယူလေ့ကျင့်ပေးနိုင်မှုအတွက်ကျိုးပန်းရည်ရည်ညွှန်ပြချက်ရှိပါကြောင်းတင်ပြပါမယ်တက္ကသိုလ်ပညာရေးကိုသင်ယူမဲ့ကျောင်းသားကျောင်းသူတွေအနေနဲ့ဘာသာရပ်ရွေးချယ်ရမှာဝါသနာပါတဲ့ဘာသာရပ်ကိုရွေးချယ်သင်ယူဖို့လိုအပ်နေတယ်လို့ရန်ကုန်တက္ကသိုလ်မနုဿဗေဒဌာနလက်ထောက်ကတိကဦးထွန်းလင်းအောင်ကပြောပါတယ်မိဘတွေရဲ့ပြောလို့ရှိရင်အတ္တနဲ့ကလေးပါဖြစ်ပါသည်ညာဖြစ်ပါရေဆိုတော့ကိုသားသမီးကဘာဖြစ်ချင်တာလဲအတိကအဲ့ဒါကိုသိဖို့အရေးကြီးမယ်အဲ့ဒါမှကိုသားသမီးရဲ့ရှေ့လမ်းကြောင်းမှာဘဝတစ်လျှောက်လုံးမှာဖွံ့ဖြိုးတည်တံ့ဖို့ဆိုတာ तू စိတ်ဝင်စားမှာပဲ तू ကတကယ်ဒီကလေးကစူးစမ်းမှာပဲ तू စိတ်ဝင်စားပဲနဲ့လေစူးစမ်းမှာမဟုတ်ဘူးဥပမာဆေးကြောင်တက်စေခြင်းနဲ့ကလေးကဆေးကြောင်မတက်ချင်ဘူးဆိုရင်ဒီဆေးကြောင်မှာကလေးကထူးကျွန်းလာမှာမဟုတ်ဘူးပေါ့သူ့မှာသူ့ရဲ့ပါရမီအရ तू လှုပ်ချင်တဲ့အရာ तू စိတ်ဝင်စားတဲ့အရာတွေရှိမယ်ဒါတွေကိုသိပေးအောင်လှုပ်မှာကလေးတွေကိုတကယ်တိုးတက်လို့မရမြင်လို့မြင်ပါဒါမှသူ့ရဲ့စိတ်ဝင်စားရလိုက်ခန္ဓာအလိုက်မှာသူတို့လှုပ်ချင်တယ်သူတို့ပေါက်မြောက်အောင်သူတို့စူးစမ်းမှာအရေးသွေးမြင်မာတဲ့ပညာရေးစနစ် quality education လမ်းကြောင်းကိုအကောင့်ထည့်ဖော်ရမှာပညာရေးဝန်ကြီးဌာနအပါအဝင်ဝန်ကြီးဌာနအသီးသီးကတာဝန်ရှိသူတွေပြည်သူတွေနဲ့အဖွဲ့အစည်းတွေရဲ့အကြံပေးပူးပေါင်းလှုပ်ဆောင်မှုတွေလိုအပ်တယ်လို့ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမျိုးသိန်းကြီးကပြောပါတယ်အမျိုးသားပြန်လည်တင့်မြင့်ရည်နဲ့ငြိမ်းချမ်းရေးဘူဌာန NRPC စာဆောင်ထုတ်ဝေနိုင်ရေးလုပ်ငန်းအစည်းအဝေးကိုဒီနေ့ဒီဇင်ဘာလ၄ရက်နေ့နေပြည်တော်မှာရှိတဲ့နိုင်ငံတော်တိုင်ပင်ခံရုံးဝန်ကြီးဌာနမှာကျင်းပခဲ့ပါတယ်။အဲ့ဒီအစည်းအဝေးပေါ်မှာနိုင်ငံတော်တိုင်ပင်ခံရုံးဒုဝန်ကြီးဦးခင်မောင်တင်ကကော်မတီတရက်ဖွဲ့စည်းရေးမူဝါဒနဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ကျင်းပစွာဖော်ပြနိုင်ရေးတို့ကိုဆွေးနွေးခဲ့ပါတယ်။နိုင်ငံတော်တိုင်ပင်ခံရုံးညွှန်ကြားရေးမှူးချုပ်ဦးစောထီကလည်းစာဆောင်ရဲ့မူဝါဒထည့်သွင်းဖော်ပြရမယ့်အကြောင်းအရာထုတ်ဝေမဲ့ကာလသတ်မှတ်ရေးတွေကိုဆွေးနွေးခဲ့ကြပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာရေတပ်လုပ်ငန်းပေါင်း1300ခန့်ရှိတဲ့အနက်အစားအသောက်နဲ့စေဝါကုတ်ကယ်မှုဦးစီးဌာန FDA ခွင့်ပြု
ချက်မရှိဘဲရေတန်းထုတ်လုပ်နေတဲ့လုပ်ငန်းရှင်900ခန့်ရှိနေပါတယ်။ FDA ထောက်ခံချက်ရရှိထားတဲ့ရေတန်းထုတ်လုပ်သူက990ဦးသာရှိတယ်လို့မြောက်ရီသတင်းမှာဖော်ပြပါရှိပါတယ်။ FDA ထောက်ခံချက်မရှိရင်ရေတန်းလုံးဝထုတ်လုပ်ရောင်းချခွင့်မရှိပါဘူး။ FDA ထောက်ခံချက်ရပေမဲ့တက်တန်းမတိုးထားရင်လည်းလုပ်ငန်းရာကြီးရပ်ဆိုင်ပြီးတက်တန်းပြန်တိုးရပါတယ်။ထောက်ခံချက်ရရှိပြီးတက်တန်းရှိနေသေးတဲ့သူတွေကိုလည်း FDA ကရင်းနမူနာကောက်ယူပြီးပြန်လည်စစ်ဆေးတာတွေပြုလုပ်နေပါတယ်ခင်ဗျာ။အနည်းဆုံးအခကျင်းဝင်9600ချက်ထက်မနည်းအမြန်ဆုံးသတ်မှတ်ပေးဖို့အလုပ်သမား3000ကျော်ဆန္ဒထုတ်ဖို့တောင်းဆိုခဲ့ပါတယ်။ဒီသတင်းကိုတော့ MCN သတင်းတော်တင်မောင်ထွေးကပေးပို့ထားပါတယ်ခင်ဗျာ။အနည်းဆုံးခါချင်းငွေဥပဒေအရနှစ်နှစ်တစ်ကြိမ်ပြင်ဆင်သုံးသပ်ရမယ်ဆိုပေမဲ့နှစ်နှစ်ကျော်ကြာလာတဲ့အထိအနည်းဆုံးခါချင်းငွေနှုန်းထားသစ်ကိုမတက်မနိုင်သေးတဲ့အတွက်ဒီဇင်ဘာလ3ရက်နေ့ကရန်ကုန်မြို့လှိုင်းသာယာမြို့နယ်နဲ့ရွှေပြည်သာမြို့နယ်တွေကလုံသမား3000ကျော်စုပေါင်းပြီးအနည်းဆုံးခါချင်းငွေ9600ကျပ်ထက်မနည်းအမြန်ဆုံးသတ်မှတ်ပေးဖို့ဆန္ဒထုတ်ဖို့တောင်းဆိုခဲ့ကြတာပါ။အမျိုးသားကော်မတီမှာကျွန်တော်ညှိနှိုင်းရတယ်ပေါ့နော်။အမျိုးသားညှိနှိုင်းရေးကိုယ်တိုင်တွေကိုနော်အောင်တို့ကျွန်တော်တို့လုံသမားသမဂအဖွဲ့ကြီးကောင်းဆောင်တွေအဖွဲ့ချုပ်ကကောင်းဆောင်တွေညှိနှိုင်းကြ။ညှိနှိုင်းတဲ့အခါမှာတို့က9000နဲ့6500ကြာတို့အစိုးတင်သွင်းရတယ်ပေါ့နော်လုံမကောင်းဆောင်နေဒါပေမဲ့လုံမဝင်ကြီးကကျွန်တော်တို့ဒီတို့က4000နဲ့4800ကြာလုံဝင်ကြီးရဲ့သဘောထားအသော်တီပေါ့သူ့ရဲ့သဘောထားမတ်ချက်တစ်ခုကိုပေးထားတယ်အဲ့တော့ကျွန်တော်4800နဲ့4000နဲ့4800ကြာဆိုရင်ကျွန်တော်လုံမအတွက်နည်းဆုံးအချိန်ကဒီလေလာတာမလုံးတော့ဘူးနော်ဒါကြောင့်9600မှာကျွန်တော်တို့နဲ့9600ရမှာကျွန်တော်လုံမအတွက်နောက်နှစ်တွေကျွန်တော်လုံလောက်မယ်။နေသောခါချင်းငွေတတ်မှတ်ရေးဆိုင်ရာအမျိုးသားကော်မတီအစည်းအဝေးဆုံးဖြတ်ချက်ကိုလွှတ်တော်ထံတင်ပြပြီးအတည်ပြုချက်ရယူမယ်လို့လုံသမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနကတာဝန်ရှိသူတွေကပြောပါရတယ်။အဲ့ဒီလိုလွှတ်တော်အတည်ပြုချက်ရယူရင်နေသောခါချင်းငွေနှုတ်တာသည့်တတ်မှတ်နိုင်ဖို့မှာကြံ့ကြာလာနိုင်တဲ့အတွက်လုံသမားတွေနစ်နာတာတွေကိုအစိုးရတာဝန်ရှိသူတွေသိရှိဖို့ခုလိုဆန္ဒထုတ်ဖော်ရတာဖြစ်တယ်လို့အလုတ်သမားရဲ့ဆောင်ရွက်သူတွေကပြောပါတယ်ပထမဆုံးထုတ်ပြန်ကျွန်တော်3000ကျော်ထုတ်ပြန်ထားတာ2015ခုနှစ်ရဲ့အောက်ဂုလ27ရက်နေ့ကထုတ်ပြန်ထားတာစတက်ရောက်တာတော့စတေမာလာ2015စတေမာလာတရနေ့ကတက်ရောက်တာကိုနှစ်နှစ်ကျော်နေနှစ်နှစ်ကျော်နေရဲ့အတွင်းမှာဥတွေကိုမလိုက်နာဖြစ်နေဝင်ကြီးဌာနဆိုတာနှစ်နှစ်အတွင်းမှာအနည်းဆုံးတစ်ချိန်တတ်မှာပါကိုကနှစ်နှစ်ကျော်နေအကြဝင်ကြီးရဲ့ဌာနရဲ့တရားမပြောကြရရသူကအေးပဲမေးကြမှာသူကထုတ်ပြန်မှုထုတ်ပြန်နိုင်မလို့ဆိုတော့အလွန်ကြံ့ကြာနေအဲ့ဒီကြံ့ကြာတာတည်းမှာတခါဝန်ကြီးကိုယ်တိုင်ကလွှတ်တော်ကိုသူကတင်ဖို့တွေဒီပြောလာတာကဥပဒေထဲမှာမပါအောင်အနည်းဆုံးခါချင်းငွေတတ်မရေးဆိုင်ရာအမျိုးသားကော်မတီအစည်းအဝေးမကျင်းပမီရန်ကုန်မြို့နဲ့မန္တလေးမြို့တို့မှာအနည်းဆုံးခါချင်းငွေ9600ကျပ်ထက်မနည်းအမြန်ဆုံးတတ်မှတ်ပေးဖို့လုံသမားထောင်ချီဆန္ဒထုတ်ဖို့တောင်းဆိုခဲ့ကြတာဖြစ်ပါတယ်ခင်ဗျာပြည်တွင်းပန်အသစ်5ခုဖွင့်လှစ်ဖို့နိုင်ငံတော်တမရယုံကဘိုးဘန်ကိုဒီဇင်ဘာလ10ရက်နေ့မှာညွှန်ကြားလိုက်ပါတယ်။အဲ့ဒီဘန်တွေကတော့မြမခီးသွွားလုပ်ငန်းဘန် NTB တက်ထုလုပ်ငန်းဖွံ့ဖြိုးရေးဘန် NTB ဂုံတူးဆောင်တောင်သူလယ်သမားဖွံ့ဖြိုးတိုးတက်ရေးဘန် GFDB မန္တလေးလယ်သမားများဖွံ့ဖြိုးတိုးတက်ရေးဘန် MFDB ရွှေနန်းစောဘန် SNAB တို့ဖြစ်ပါတယ်။မြန်မာနိုင်ငံမှာလက်ရှိဖွင့်လှစ်ထားတဲ့ပြည်တွင်းဘန်24ဘန်နိုင်ငံခြားဘန်ကွဲ73ခုရှိနေပါတယ်ခင်ဗျာ။မြန်မာနိုင်ငံလုတ်သားများကျွမ်းကျင်မှုစံတက်မှတ်ရေးအဖွဲ့အနေနဲ့အလုတ်ကိုင်းအမျိုးအစား15မျိုးကိုတစ်နှစ်အတွင်းတိုးချဲ့လှုပ်ဆောင်သွားဖို့ရှိနေပါတယ်။ဒီသတင်းကိုတော့ MCN သတင်းတော့ K တွဲကပေးပို့ထားပါတယ်ခင်ဗျာ။မြန်မာနိုင်ငံလုတ်သားများကျွမ်းကျင်မှုစံတက်မှတ်ရေးအဖွဲ့ကပြဋ္ဌာန်းထားတဲ့ကျွမ်းကျင်မှုစံတက်မှတ်ချက်တွေနဲ့အညီလုတ်သားတွေရဲ့စမ်းဆောင်နိုင်ရည်ကိုတက်မှတ်ပြဋ္ဌာန်းပေးနိုင်ဖို့ဆောင်ရွက်နေသလိုကျွမ်းကျင်လုတ်သားတွေကိုမွေးထုတ်ပေးနိုင်မယ့်အလုတ်ကိုင်းမျိုးစား15မျိုးကိုလည်းတစ်နှစ်အတွင်းတိုးချဲ့လှုပ်ဆောင်သွားမှာဖြစ်ပါတယ်။စိုက်ပျိုးရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ plantation worker တွေပေါ့။ rubber plantation worker တို့ပန်းမွိုင်း plantation worker တို့စပါးစိုက်ပျိုးရေးလုပ်သားတို့အဲအဲ့လိုမျိုးရဲ့ competency ကိုလည်းဆရာမတို့သတ်မှတ်မယ်။နောက်တစ်ခါ layer 3စက္ကရိယာတွေပြည့်ပြည့်နဲ့လုပ်သား layer 3စက္ကရိယာတွေမောင်းနေနိုင်တဲ့လုပ်သားအဲဒါတွေကိုလည်းအခုဆက်ပြီးတော့ဆောင်ရွက်နေတယ်။ထို့အတူပဲနောက်ထပ်အလုတ်ကိုင်းအစ်စ်တွေဥမာအဖြစ်ခုနကတော့ concession ဘက်ကဆိုဆရာမတို့အခုလိုလုပ်ပေးတာ၃မျိုးပဲရှိတယ်နောက်ထပ်ဘာဗန်ဒါတို့ညန်းစင်လုပ်သားတို့အဲအဲ့ဒီလိုမျိုးလုပ်သားမျိုးတွေဆက်ပြီးရေးမယ်နောက်ထပ်အလုပ်ကိုင်းတွေကိုလည်းတစ်နှစ်ကိုအနည်းဆုံး15ခုလောက်ကိုပြီးအောင်ဆောင်ရွက်ဖို့ဆရာမတို့ဘက်ကစူးစမ်းနေပါတယ်ဒါပြင်အသက်မွေးချောင်းတင်တန်းချောင်းတွေမှာလည်းမြန်မာနိုင်ငံလုပ်သားများကျွမ်းကျင်မှုစံတက်မှတ်ရေးအဖွဲ့ကပြဋ္ဌာန်းထားတဲ့ကျွမ်းကျင်မှုစံတွေကိုကြည့်ပြီးချောင်းတွေမှာတင်ယူညွှန်းနှံရေးဆွဲတာတွေကိုသက်ဆိုင်ရာပညာရေးဝန်ကြီးဌာနနဲ့ချိတ်ဆက်ဆောင်ရွက်နေရတာဖြစ်ပါတယ်။တကယ်တော့ competency standard ဆိုတာလွယ်လွယ်လေးနဲ့ချရေးလို့မရအောင်ဆရာမတို့မှဒီလုပ်ငန်းနဲ့ပတ်သက်တဲ့ကျွမ်းကျင်တဲ့ expert တွေကိုခေါ်ရတယ်။ခေါ်
ေါ်ပြီးတော့ competency ဆိုတာဘာလဲဆိုတာသူတို့ရှင်းပြပြီးတော့မှသူတို့ကလုပ်ငန်းခွင်ထဲမှာဒါတွေလုပ်ရတယ်ဒါတွေလုပ်ရတယ်ဒါလုပ်တတ်ဖို့ဆိုရင်တော့ဒီလိုအသိပညာရှိရမယ်ဒီလိုပညာရေး background ရှိရမယ်အဲသူတို့ပြောတာတွေနဲ့ထိုင်ပြီးတော့ဆောင်ရွက်ရတယ်အဲ့လိုဆောင်ရွက်ဖို့အတွက်တခါရေးထားတဲ့ standard ကအစ်စ်မမီဘူးဆိုတာလည်းမဖြစ်အောင်ရေးထားတဲ့ standard ကquality အတွက်ကိုလည်း quality assurance အတွက်ကိုလည်းဆရာမတို့က international expert တွေကိုခေါ်ပြီးတော့စစ်ဆေးခိုင်းရတယ်ဒီလိုပုံစံနေနဲ့ဆောင်ရွက်ရတဲ့အတွက်တခုရေးဖို့ဆိုတာတောင်မှဆရာမတို့မှာတော်တော်လေးအားစိုက်ရပါတယ်ဒါကြောင့်တစ်နှစ်တစ်နှစ်ကိုတော့အခု20 30လောက်ထိရအောင်ဆရာမတို့ဘက်ကတော့ဆောင်ရွက်သွားမှာဖြစ်ပါတယ်NSSC အနေနဲ့အလုပ်ကံတွေရဲ့ကျန်းကျင်မှုစံခွဲခြားသတ်မှတ်တာတွေရေးဆွဲတာတွေနဲ့ပြဋ္ဌာန်းပေးတာတွေပြင်အလုပ်သမားတွေရဲ့ကျန်းကျင်မှုဖွံ့ဖြိုးတိုးတက်ရေးအတွက်ဦးစားပေးမှုတွေခွဲခြားသတ်မှတ်ပြီးကျန်းကျင်မှုလေ့လာရေးလေ့ကျင့်ရေးဆိုင်ရာမူဝါဒတွေချမှတ်တာတွေကျန်းကျင်မှုဆိုင်ရာစစ်ဆေးအကဲဖြတ်ခြင်းဆိုင်ရာအစီအစဉ်တွေသတ်မှတ်တာတွေနဲ့ကျန်းကျင်မှုစစ်ဆေးအကဲဖြတ်ရေးဌာနတွေကိုမှတ်ပုံတင်လက်မှတ်ထုတ်ပေးတာတွေစတဲ့လုပ်ငန်းတွေကိုလှုံ့ဆော်နေတာလည်းဖြစ်ပါလို့ရှင်အကယ်ဒမီမေတန်းတို့ရဲ့နေအိမ်ခြံဝင်းတကားကိုကားနဲ့တိုက်ဖွင့်ပြီးအိမ်ရှိမှာရပ်ထားတဲ့ကားကိုထုရိုက်ဖျက်ဆီးတဲ့အမျိုးသားကိုမြောက်တကုံးရဲစခန်းကအာမခံနဲ့နှုတ်ပေးလိုက်ပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ30ရက်နေ့ကမြောက်တကုံးရှိမေတန်းတို့အိမ်မှာမေတန်းတို့ရှိနေစဉ်အခုလိုဝင်ရောက်ဖျက်ဆီးခဲ့တာဖြစ်ပါတယ်။ဒီစင်မာလာတရက်နေ့မှာရဲကအဲ့ဒီအမျိုးသားကိုဖမ်းဆီးခဲ့ပြီးအိမ်ကျော်နေမှုအကျိုးပျက်စီးစေမှုတွေနဲ့အမှုဖွင့်ခဲ့ပါတယ်။အဲ့ဒီအမျိုးသားဟာအသက်50ခန့်အရွယ်ရှိပြီးစီးပွားရေးလုပ်ငန်းရှင်တဦးဖြစ်ပြီးမေတန်းတို့နဲ့ရင်းနှီးသူတဦးဖြစ်တယ်လို့သတင်းတွေကဖော်ပြပါရှိပါရခင်ဗျာ MCN ရဲ့သတင်းဌာနကနေဒီကနေ့အထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်တွင်မှာလည်းအခြားထူးခြားတဲ့ပြည်တွင်းကသတင်းတွေကိုစုစည်းတင်ဆက်ပေးဦးမှာပါထုံလွင်ခဲ့တဲ့ MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံစီစဉ်တွေကို www.mcntv.news နဲ့ Facebook မှာဆိုရင်တော့ MCNTV News မြန်မာဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ် MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံစီစဉ်တွေကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးတို့ပဲတင်ရှိပါတယ်ကျွန်တော်ကတော့နေမင်းခါပါခင်ဗျာ